အခုကကျွန်တော်ကဒီ pre-chorus ကနှစ်ခေါက်ဆိုတော့ကျွန်တော်ဒါကိုဒီလိုကော်ပီကူးလိုက်မယ်ပြီးလို့ရှင်ဒီကောင်ကွန်ထရိုးဒီနှိပ်လိုက်မယ်တပည့်ယူလိုက်မယ်အဲ့လိုနှစ်ခုစာဖြစ်သွားပြီပေါ့နောက်ထပ်ကဒီကက်ရှမာလူးလေးတွေထည့်ပြီးကျွန်တော်သုံးပြမယ်ကက်ရှမာဒီမှာတော့ဟိုကက်ရှမာဒရမ်ရဲ့ဒီဟိုမှာ หิ้ดรัมเนี่ยตัวไปแล้วดรัมเนี่ยลูปดรัมลูปมาอ๋อซอรี่ออกก็ดีดรัมลูปมาไฮไฮแฮทเนี่ยครัสซิมเบอร์ดิโอวนไล่มาพี่อคอสติกไฮแฮทลูปก็วนไล่มา ดมาดีตะชิ้นเนี่ยไล่มา ไฮแฮท 4 ดิเราดูเทียมมาไอ้เราดีดีเอาตะชะโห play ไล่มา play ไปดีกล้องลาผิดท่าได้เลยสิตัว auto play ไปดิตะชะดมา play ไล่ไป ဒါကြတော့ကျွန်တော်ဒီ high hat ဒီဟာလေးကိုပဲကျွန်တော်တစ်ချက်ထပ်ရောကြည့်မယ်ရောပြီးလို့ရှင်သူကဒီပထမဘိုင်းလေးတွေမှာမပါဘူးဗျဒီနောက်ဘိုင်းလေးတွေစီပဲဒူချက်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 ဆိုတော့နော်အဲ့ဆိုတော့ဒီဒီဟာလေးတွေဒီ fade သွားလိုက်မယ်ကျွန်တော်ပို့နားထောင်ကောင်းအောင် ဒီဖြတ်တဲ့ဟာကို command e control e ပေါ့ဝင်းတို့မှာဆိုcontrol e ဟုတ်ကဲ့ပြီးလို့ရှင်ကျွန်တော်ဒီနောက်ကဟာတစ်ခုကိုတော့မယူတော့ဘူးဒီအရှိတ်ဟာလေးကိုပဲယူလိုက်တော့မယ်ယူပြီးလို့ရှင်ဒီဟာကိုအားလုံးကိုတပယ်ယူသွားရမယ် ဒီပေယူပြီးရင်ဒီ highest နှစ်ခုကိုပဲတစ်ချက်miss လုပ်ကြရမယ်เนาะနည်းနည်းချင်းစီကျွန်တော်အကုန်လုံးရှော့ပြီးတော့နည်းနည်းချင်းစီရောပြီးတော့miss လုပ်သွားရမယ်ပုံနားတော့ကောင်း not မဆုပ်လို့ပြောလို့ရတယ်အဲ့တော့ဒီအရာတွေအားလုံးကိုကျွန်တော် ဖိ ပြီးတော့ select လုပ်လိုက်မယ်ပြီးရင် command d နဲ့ အကုန်လုံးစာကိုတပယ်ယူပြီးတော့အကုန်လုံးစာဖိလိုက်တော့မယ် now tag ka di kashmir de ya thum ni o loop the bya me di ho up rhythm ni bo din ta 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 so de up rhythm ni o di kashmir drum blue de ma be chan di drum loop full de win la me full de win pi lo shin ye de ma ta che di drum blue de ba de drums drum blue de ba de ta che ji ji me chan di percussion loop stadium loop di top blue de win jai me ဒီ flow flow rhythm up loop တွေကိုကျွန်တော်ဒီဟာရောပြရမယ်ဒီဒုတိယတစ်ခေါက် pre chorus chorus ပေါ့ဒုတိယတစ်ခေါက် chorus ကနေရာမှာပေါ့เนาะအဲ့လိုမျိုးထည့်ပြရမှာဆိုတော့ဒီကောင်ကိုဆွဲချရမယ်ဆွဲချပြီးရင်ကျွန်တော်ဒီဒုတိယတစ်ခေါက်မှာကျွန်တော်တခါလေးထည့်လိုက်တော့မယ်အမဒီဒုတိယတစ်ခေါက်ကို เนาะเดี๋ยวแม่เลยเอาลูกดีกล้องอ๋อ
ဟို pre chord ကိုဒီ ch ကို2လို့ရေးလိုက်မယ် chord က2လို့ရေးလိုက်မယ်နော်ပြီးလို့ရှိရင်နောက်ထပ်အဲ့လိုပဲ live မဲ့ drum လေးတွေတချို့တချက်ကြည့်မယ်ဒီကောင်ကိုခဏ mute ထားလိုက်မယ် mute ပြီးတော့တချက်ထက်ကြည့်မယ်နော်ဒီကောင်လေးတွေမိုက်နော်ဒီကောင်ကိုထည့်လိုက်မယ်အဲ့ဆိုရင်သူတို့နှစ်ခုစာ miss လုပ်ပေးရင်ပိုကောင်းမယ်နော် miss လုပ်ပေးမယ်ဆိုလို့ရှိရင်ဒီနှစ်ခုကိုနှစ်လိုင်းကိုနားထောင်ကြည့်ရမယ်ချက်ဒီဟာကိုတစ်ခုချင်းစီဆိုလို့ဆိုရင်ဒီ s တွေကိုနှိုင်းနှိုင်းတစ်ခုချင်းစီပဲဆိုလို့တယ်အဲ့ကြောင့်ဒီ command ကိုနှိပ်ထားပြီးတော့ command ကိုဖိထားပြီးရင်ကျွန်တော်တို့ကြိုက်တဲ့လောက် track တွေပေါင်းပြီးဆိုလို့လုပ်လို့ရတယ် okay အဲ့တော့ဒီ tone နှစ်လိုင်းကိုဆိုလို့လုပ်လိုက်မယ်ပေါ့တော့ဒီဒုတိယတစ်ခေါက်ဟာမရဘူးဒီကောင်းယူလို့မရအောင်เนาะကျွန်တော်ကဒီ app တည်ပြီး only ယူမှာဆိုတော့เนาะအဲ့ဆိုတော့ဒီကမှန်သွားရေเนาะဒီနောက်ကကောင်းတော့မလိုတော့ဘူးမလိုတော့ဆိုတော့ဒီကောင်းကိုဖြတ်လိုက်မယ်ဖြတ်ပြီးလို့ရှင်ဒီအရှိတစ်ခုစာလေးကိုပဲတပယ်ယူပြီးတော့အလုံးကို copy ပြန်ကူးသွားရတော့မယ်အဲ့တော့ဒီကောင်းအလုံးကို select မယ် select ပြီးရင် control d d d အဲ့တော့ကျွန်တော်တို့ရတဲ့ရလက်ကတလို့ပုံစံဖြစ်သွားမှာနဲပါဒီပန်နေလေးတွေကစားကြည့်လို့ရတယ်နော်ဒီပင်ညာပေါ့ဒီ track get ပင်ညာလေးတွေကစားကြည့်ရအောင်အဲ့ဒါ pan ကဒီဘက်မှာဒီရတော့မဆိုးလို့ပြောလို့ရတယ်နော်